နင်ပြောလိုက်ရမယ်တဲ့စိတ်မပူနဲ့ပဲပြောနေတယ်တဲ့နင်တို့ကပြောနေသလိုပဲတဲ့နေစရာအိမ်မရှိလမ်းဘေးနေလောက်ကိုင်းမှာပြောနေတာပေါ့တဲ့မလဲနေစရာအိမ်မရှိဘူးလို့ပြောရအောင်လဲနေစရာအိမ်ကရှိနေတော့လဲကိုမဟုတ်တလို့ပဲဖြစ်နေရောစိတ်မပူနဲ့လို့အများနဲ့ပြောပေးနေတယ်ဆိုတော့ကလောက်ကိုင်းမြို့ထဲမှာဘာမှမဖြစ်သေးလို့ဘာမှမဖြစ်သေးဘူးလို့ပြောတာလေဘာမှမဖြစ်သေးတဲ့ဟာကိုပုံကြီးချဲ့ပြီးမှပါတယ်အရင်ဖြစ်နေပါတယ်ဟိုဟိုနောက်မှာပောက်ကွဲကုန်ပြီဒီနောက်မှာပောက်ကွဲကုန်ပြီပြောနေအဲကိုဗီဒီယိုကြည့်နေတဲ့လူလဲအကုန်လုံးဟိုဟာဘယ်လိုပြောမလဲစိတ်ဆင်းရဲဒုက္ခရောက်ပြီးမှလေကိုမိသားစုပူပန်နေရအဲ့လိုမျိုးအပူမျိုးဖြစ်နေမှာအခုညီမဗီဒီယိုကြည့်လိုက်တဲ့အတွက်ကြောင့်မလို့ဒူတို့မိသားစုလေးတွေကိုနည်းနည်းလေးစိတ်ပူတာနည်းနည်းတက်တာရင်လဲဒါကုတူတမျိုးပဲလို့ပဲညီမကတော့ခံယူတယ်မြဲတယ်မဟုတ်တာကြီးကိုအဟုတ်လုပ်ပြီးမှပြောနေတယ်တကယ်ဖြစ်ပြီဆိုတော့ညီမကလည်းဘာမှမဖြစ်ပါဘူးဘာမှမဖြစ်ပါဘူးဆိုပြီးမှလည်းပြောမနေဘူးတကယ်ဖြစ်နေဖြစ်နေတယ်ပဲပြောတယ်မဖြစ်ဘူးဆိုမဖြစ်ဘူးပဲပေါ့မဟုတ်ဘူးလားလောက်ကမှာရှိတဲ့လူတွေလည်းသိမှာပါဘာလို့လဲဆိုတော့လောက်ကိုင်ထဲမှာမြို့ထဲမှာဘယ်တော့ကပစ်သွားပြီလဲမြို့ထဲမှာပစ်သွားပြီဆိုရင်လည်း comment ထဲမှာလာပြောပေးကြအောင်ကျွန်မမတိတာဖြင်းဖြင်းနေမယ်လောက်ကမ်းကဟိုတောင်နဲ့မြောက်နဲ့ဆိုရင်ဘာမှမကြတော့တန်အဲလူကိုလေလိုက်ပြီးပလိန်ဖို့ပဲမတက်ပါနဲ့လို့ကျွန်မတို့နေစရာအိမ်မရှိဘူးဆိုတာလေအဲ့ဒီနေစရာအိမ်ရှိဖို့အတွက်ဆနာကာထာအော်လာလို့အဲ့ဒီနေစရာအိမ်မရှိဘူးဆိုတာလည်းတော့နေစရာအိမ်မရှိလို့အဲ့ဒီနေစရာအိမ်ရှိအောင်လို့အလုပ်ကြိုးစားပြီးတော့ပတ်စံလာရှာတာလေသူများစီမှာသူများကိုလိုက်ပြီးပလိန်ဖို့ပဲမတွေးပါနဲ့လို့ပြောချင်ပါတယ်နေချင်တာပေါ့ကိုယ့်အိမ်နဲ့ကိုယ့်ကိုယ်ရံနဲ့ကိုယ်ဒါပေမဲ့မပြည့်စုံဘူးလေမွေးကလေးပြည့်စုံတဲ့လူမဟုတ်တဲ့အတွက်ကြောင့်မလို့ကြိုးစားရတယ်အဲ့ဒီပြည့်စုံလောင်ကြိုးစားရတယ်နေစရာအိမ်ရှိဖို့အလုပ်လုပ်ရတယ်ဒီတန်းအင်ဘုတ်ကနဲ့ဆိုပြီးကြလာတာမဟုတ်ဘူးအဲ့လိုမျိုးကနော်နေစရာအိမ်ဆိုတာလည်းကိုကြိုးစားမှကိုလုံးမှကိုအလုံးလုံးမှပတ်စံရှိမှနေစရာအိမ်ဆိုတာလည်းရှိတာပတ်စံမရှိဘဲနဲ့နေစရာအိမ်ရှိတယ်ဆိုတာကတော့ဒါပြောချင်ဘူးပြောလိုက်ရင်လည်းရိုင်းတော့မှဆိုလို့အများကြီးမပြောချင်တော့အဲ့ကြောင့်မလို့မကြည့်ချင်ကြော်တော့ပါလို့ပြောနေတာလည်းမဟုတ်ပါဘူးနော်သူများဒုက္ခရောက်နေခြင်းဘယ်လောက်ထိပူပန်ရလဲဆိုတာကိုကိုကိုတိပါတယ်နော်ကိုကိုတိုင်ကြုံနေရတာပါလောက်ကင်မြို့မှာကိုကိုတိုင်နေနေရတာပါဘယ်သူမှတော့စစ်ဖြစ်နေတာကိုပျော်နေတဲ့လူမရှိပါဘူးဒါပေမဲ့လူဘဝကလေကြံဖန်ပြီးပျော်အောင်နေရတာပဲဒါကြီးကိုလေဟိုစိတ်ညစ်ပြီးမှတော့ကရောက်နေတဲ့နေ့အတိုင်းလို့လို့မျက်ရည်နဲ့မျက်ခွက်အဲ့လိုမျိုးအာစိုးရင်ပါတယ်ဘယ်လိုဖြစ်နေဖြစ်ပါဆိုပြီးဘာလိုင်းပေါ်တင်နေရမှာလားအဲ့လိုတင်နေတော့လူတွေအပူကူးတာပဲဖတ်တင်နေလေမဟုတ်ဘူးလားကျမပြောချင်တာတကယ်တကယ်ခါလေးကြရင်လေကိုနဲ့အမြင်ချင်းမတူတဲ့လူတွေနဲ့စကားပြောရတာတကယ်လက်ပေါက်ကတ်တယ်လို့တော်ပြန်ပြောတော့ခုမနေ့စာတမချင်းအိမ်မှာတော့စားမလို့ဒါပဲဘယ်လောက်ထိစိတ်ပင်ပင်ပင်မကြီးကောင်းတော့မှမလျှော်နိုင်ဘူး။ဒါလေ။ဒီစနေရဟိုတင်းစုံစမ်းဒီတင်းစုံစမ်း။ဟိုတစ်တော့အကောက်ကလူတွေတိရလို့ဆိုတော့။ကျမတို့ကနေစရာအိမ်တော့မရှိမောင်းစရာကားတော့ရှိတယ်။ဒါကျမမောင်ငယ်ဆုံး။ဟာလာပျော်ပြတာ။ငါတို့နေစရာအိမ်မရှိဘူးတဲ့ဟုတ်ကဲ့။နေစရာအိမ်မရှိလို့လောက်ကဲမှာလောက်ကဲမှာနေပြီးမှဟိုကပြောနေတာတဲ့စစ်ဖြစ်တာကိုမပြန်ရအောင်ပြောချင်တဲ့တပေါ်ငါတို့စစ်ဖြစ်တာတောင်ပြန်လို့မရအောင်ဆိုတော့ပြောမယ်ဝပြီမှလည်းအမျိုးတွေအများကြီးရှိတယ်ပြန်လို့ရတယ်လမ်းကမဖွင့်လို့ပြန်မရတာတော့ဟုတ်ပါဟုတ်တယ်ပြောလိုက်လားငါ့မြန်ပါမယ်နေစရာအိမ်ရှိလို့လည်းလောက်ကဲမှာတအားပျော်နေကြရတဲ့ဘလို့လုံးမမြန်လမ်းမဖွင့်လို့မပြန်နဲ့ဟောင်းတော့အေးဒီဘာမှမတိပဲနဲ့ရှောက်ပြောနေပစံရမ်းချမ်းတာလည်းမဟုတ်ပါဘူးဒါပေမဲ့နေစရာအိမ်တော့ရှိပါတယ်ရင်တော့
ဒါကလည်းမိဘပေးတဲ့အိမ်မှာဟုတ်ဘူးနော်မိဘတွေနေခဲ့တာဟိုးဝဘီထဲမှာဝဘီနာဝီကြားတော့ကြားဘူးလားမသိပါဘူးဒါကြီးတဲ့မြို့ဆိုနာဝီကြားဘူးလားမသိပါဘူးညီငယ်တော့ဝဘီနာဝီမှာနေတာကြီးလာတော့လာရှိုးပြောင်းလာတာလာရှိုးပြောင်းလာတာဘာမှမရှိဘူးနော်ဝဘီရတယ်ဘာမှယူလို့မရအောင်ဘာမှယူလို့မရအောင်ဆိုတာကစစ်သားကောက်လို့ထွက်လာတာမိသားစုလိုက်နော်အဲကြောင့်မလို့လာရှိုးရောက်တော့ဘာမှမရှိဘူးမရှိတဲ့ကြားထဲကနေသူများအပြောဆိုအမျိုးတွေအပြောဆိုခံပြီးမှနော်စူးစားပြီးမှဒီလိုချင်းနေကြီးရောက်လာတာဒီလိုချင်းနေဆိုတာလည်းအရန်အောင်မြင်နေတယ်လို့လည်းကိုကိုပြောနေတာပေါ့ဒါပေမဲ့စားနိုင်တောက်နိုင်တယ်အဲ့လိုမျိုးပြောတာနော်เมียเอาไล่พี่มาเจ๋งง่หม่องซอกาแหว่ไปท่าล่ะตู่ไดรเวอร์เอาไขท่าล่ะเอาล่ะไม่เลจิใส่นักแกนะใส่นักแกนะตู่นะมานมาเนี่ยเอาอกูเราไกลมายောက်เป่ยมิเนี่ยปั่นซ้ํามายောက်นี่แหละอกูก็เลยใส่ปูเด้ตู่ญีตู่ญีมาเนี่ยตู่หม่องเลยအော်သူညီလေးကိုနော်အကူအကြီးဆုံးကပန်ဆန်းမှာရောက်နေတယ်အမအကြီးဆုံးကမိန်းသိမ်းမှာအလုပ်လုပ်နေတယ်နော်အမေကလာရှိုးမှာနေနေတယ်လာရှိုးမှာအိမ်ရှိပါလေအေးငါတို့လည်းနေစရာတော့ရှိပါသေးတယ်လမ်းနေပိတ်နေလို့ပြန်မရလို့အမအတင်းခေါ်နေတာအမေတို့ကဒီမှာအခန်းငါးဒီမှာပဆန်ရှာအလုပ်လုပ်နေတာလက်ရှင်းပြနေရတယ်လူတယောက်ရဲ့ဘဝကအသေးစိတ်အစနဲ့အဆုံးချင်တိချင်ပါနဲ့မတိချင်လည်းပြောပြလိုက်ပြီဒါပဲเออดาบาမျိုးတွေပန်းစားမျိုးရောက်ခဲ့ပြီဒါလည်းတော့ဘာမှပြောချင်ရှိတော့ကြည့်ဘယ်လိုစီတစီတစီပစင်းလစီပုံးစီပန်းစားမျိုးပန်းစားမျိုးပန်းချင်နေတော့ဘာမှမပြောချင်တော့